မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့ August 1ရက်နေ့ညနေပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ်မြို့သိမ်းတိုက်ပွဲသတင်းကတော့ရှမ်းပြည်နယ်မြောက်ပိုင်းမိုးမိတ်မြို့သိမ်းတိုက်ပွဲမှာတင်းစီရရှိခဲ့တဲ့လက်နက်ခဲယမ်းများနဲ့စစ်ကောင်စီရဲ့မိုးမိတ်ဗျူဟာစခန်းရဲ့အခြေအနေများကိုပြည်သူ့လူမျိုးရေးတပ်မတော် PLA ကထုတ်ပြန်ပြသလိုက်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဇူလိုင်လ31ရက်နေ့ကရှမ်းပြည်နယ်မြောက်ပိုင်းမိုးမိတ်မြို့မှာရှိတဲ့စစ်ကောင်စီရဲ့လက်ကျန်တပ်စခန်းစကခ27လက်အောက်ခံခလိုက်ရ348တို့အထိုင်ချထားတဲ့မိုးမိတ်ဗျူဟာဂုံးကိုတောင်အောင်မျိုးသားလူမျိုးရေးတပ်မတော် TNLA ရဲ့ဦးဆောင်မှုနဲ့ PLA ပြည်သူ့လူမျိုးရေးတပ်မတော်နဲ့ PDF တို့ပူးပေါင်းပြီးတော့အောင်မြင်စွာတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့သိရပါတယ်10276စစ်စင်ရေးဒုတိယပိုင်းစတင်ခဲ့တဲ့ဇွန်လ25ရက်နေ့ကနေပြီးတော့ဇွန်လ31ရက်နေ့အထိတလကျော်ကြာတိုက်ပွဲဝင်ခဲ့ပြီးတော့လက်နက်ကြီးနဲ့လေကြောင်း NLA ကြားတွေကနေပြီးတော့မဟာမိတ်များနဲ့အတူအောင်မြင်စွာတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်မနေ့ကမိုးမိတ်မြို့သိမ်းတိုက်ပွဲမှာဗျူဟာဂုံးနဲ့ဒိုးပင်ကြီးရွာတို့ကိုစစ်ကောင်စီက Y12 လေယာဉ်နဲ့ဘုံအလုံးရေ60နီးပါးကျဲချတိုက်ခိုက်ခဲ့တယ်လို့သိရပါတယ်မနေ့ကရှမ်းပြည်နယ်မြောက်ပိုင်းမိုးမိတ်မြို့နယ်ကို TNLA ဦးဆောင်တဲ့တော်လိုင်းတပ်များကအပိသက်တိုက်ခိုက်သိမ်းပိုက်နိုင်ခဲ့ကြောင်း TNLA ရဲ့သတင်းနဲ့ပြန်ကြားရေးတောင်ခံကပြောကြားထားပါတယ်ဇွန်လ25ရက်နေ့ကနေစတင်ပြီးတော့မိုးမိတ်မြို့နယ်ကို TNLA ကစတင်တိုက်ခိုက်ခဲ့ပြီးတော့တိုက်ပွဲဖြစ်ပွားပြီး36ရက်အကြာမနေ့ကမနက်7နာရီအချိန်မှာနောက်ဆုံးကြံရှိတဲ့မိုးမိတ်ဗျူဟာဂုံးကိုအပိသက်သိမ်းပိုက်လိုက်ခြင်းဖြစ်တယ်လို့သိရပါတယ်မိုးမိတ်မြို့နယ်မှာစကခ27လက်အောက်ခံခလိုက်ရ348တိုက်ရင်ခလိုက်ရ206တိုက်ရင်နဲ့ခလိုက်ရ213တိုက်ရင်တို့အခြေစိုက်ထားခြင်းဖြစ်တယ်လို့သိရပါတယ်မိုးမိတ်မြို့နယ်ဟာ TNLA ကသိမ်းပိုက်ရရှိတဲ့တတိယမြောက်မြို့နယ်ဖြစ်ပြီးတော့နောင်ချုံနဲ့မိုးကုံမြို့တို့ကိုရှေ့မှာသိမ်းပိုက်ရရှိထားခဲ့ပြီးဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့ရခိုင်ပြည်နယ်တန်တွဲမြို့ကွင်းဝိုင်းရေတပ်ကရေတံမူးဟာတိုက်ပွဲဖြစ်ပွားလာပါကအစင်တင့်ထွက်ပြေးနိုင်ဖို့အတွက်လုံခြုံတဲ့နေရာမှာပုံအောင်တင်းရှောင်နေပြီးတိုက်ပွဲတွေကတက်ဆုတ်ခွာလာတဲ့စစ်ကောင်စီတပ်သားတွေကိုလည်းရေတပ်အတွင်းထဲကိုဝင်ခွင့်မပေးတော့ဘဲနဲ့အချင်းချင်းကြားထဲမှာပစ်ခတ်မှုတွေရှိနေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ကွင်းဝိုင်းရေတပ်ကိုဝင်တိုက်တဲ့အခြေအနေတော့မရှိသေးဘူးမနေ့ကရွာရဲ့အရှိတ်ဘုံကြီးချောင်းကိုဘုံတလုံးကြားတယ်ရွာသားရဘက်သွားတဲ့လမ်းမှာဘုံတလုံးပေါက်တယ်လူသေးတာတော့မကြားမိသေးဘူးကိုယ်ချင်းချင်းလဲစစ်သားတွေကပြန်ပြက်နေကြတယ်စစ်မတိုက်ချင်လို့ပြန်လာတဲ့သူတွေကိုရေတပ်ထဲကိုအဝင်မခံဘဲနဲ့ပြန်လွတ်တယ်တပြူချိုင်ဂျိတ်တော်ဘက်ရေပြူအိုင်ဘက်ကပြန်ဆုတ်လာတဲ့စစ်သားတွေတပ်ထဲကိုအဝင်မခံတော့ဘူးလေအချင်းချင်းပြစ်ခတ်တာတွေတောင်ရှိနေတော့ရွာသားတွေကပြေးဖို့ပဲစဉ်းစားနေရတယ်တပ်ထဲမှာကအဝင်ကင်းအလဲကင်းနဲ့အထွက်ကင်းသုံးခုပဲရှိတော့တယ်ဘုံပြားစိတ်ရရင်တစည်းကတက်ဆုပ်ရင်ကဲဆယ်ဖို့အစင်သည့်ရေးလဲမှာစောင့်နေတယ်လို့ဒေသခံတွေကပြောပါရယ်အခုရပိုင်းအတွင်းမှာကွင်းဝိုင်းရေတပ်ကိုတပြူချိုင်စိတ်ကန်းကနေပြီးတော့ဆုတ်ခွာလာတဲ့စစ်ကောင်စီတပ်သားတွေမလာရောက်နိုင်အောင်လို့ရေတပ်အတွင်းထဲကနေပြီးတော့လက်နက်ကြီးတွေနဲ့ဟန်တာပစ်ခတ်ခဲ့ရမှာတပြူချိုင်ကြီးရွာနဲ့ကွင်းဝိုင်းကြီးရွာလမ်းပေါ်မှာရှိတဲ့အေးကန်းဆက်ယုံတစ်ခုရေကဲဆက်တစ်ခုမီးလောင်ခဲ့ပြီးတော့မီးတက်မဲ့သူမရှိတဲ့အတွက်အပြက်စီးတွေရှိခဲ့တယ်လို့ဒေသခံတွေကပြောပါရယ်တပြူချိုင်စိတ်ကန်းကတိုက်ရရင်တွေမှာAA ကရှော့တိုက်ဒုံးနဲ့တိုက်ခိုက်မှာကိုစိုးရိမ်ပြီးတော့စိတ်ကန်းကနေခွာပြီးတော့မော်ယုံကြီးွာအနီးမှာရှိတဲ့ကြောက်ဆောင်တွေကိုကြီးွယ်မြက်ွယ်ယူပြီးတော့ရန်သားနေတယ်လို့မျက်ငယ်ဒေသခံတို့ကပြောပြခဲ့ပါတယ်တိုက်လို့ရတဲ့တိုက်ရရင်ကတပြူချိုင်စိတ်ကန်းမှာ၅စီးရှိတယ်ရှေ့မှာအမြောက်နှက်လက်ကိုထောင်ထားတဲ့ရေရင်မျိုးပေါ့လူရောက်20လောက်ပဲဆန့်တယ်အဲ့ဒီရေရင်တွေကတပြူချိုင်စိတ်ကန်းမှာအခုမရှိတော့ဘူးမော်ယုံရွာနာကကြောက်ဆောင်တွေနားမှာကြီးွယ်မြက်ွယ်ယူပြီးတော့ပုန်းနေကြတယ်ရေတပ်မှုကအဲ့ဒီဘက်မှာတိမ်းရှောင်သွားပြီလို့သိရတယ်အဲ့ဒီနေရာကကြောက်ဆောင်တွေကွယ်နေတော့ကမ်းပေါ်ကနေတိုက်ရိုက်ပြည့်မထိနိုင်ဘူးလေစစ်တပ်အခေါ်တော့ကြီးွယ်တဲ့နေရာပေါ့တပ်မှုကအစ်စ်နေမြေမကျွမ်းကျင်ဘူးကြည်ွယ်မြက်ွယ်ရှာပြီးတော့ပုံနေတဲ့သဘောပဲလို့ပြောဆိုခဲ့ပါတယ်။ဒါအပြင်ဂျိတ်တော်တစ်ဖက်ကမှရှိတဲ့ရေကျွန်းခေါ်ပလဲကျွန်းပေါ်မှာလည်းစစ်ကောင်စီတပ်သား100ကျော်ပိတ်မိနေပြီးတော့အဲ့ဒီတပ်သားတွေဟာအီအော်ဒီတိုင်းကနေစစ်ကူလာတဲ့စစ်သားတွေဖြစ်ကြပြီးတော့အဲ့ဒီအထဲမှာတရင်မှုဗျူဟာမှုလည်းပါဝင်တယ်လို့ဒေသခံတွေကပြောပြထားကြောင်းသတင်းရရှိပါတယ်ခင်ဗျာ။ဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့သခိုင်းတိုင်းရွှေဘုံမြို့နယ်မှာခရိုင်ရဲမှုအောင်စော်မျိုးပြစ်ခတ်ခံရပြီးတော့တေဆုံးသွားပြီးတဲ့နောက်တနက်တလက်နဲ့ကားတစ်စီးကိုပါပိတ်စီရရှိခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဒီနေ့မနက်၈နာရီအချိန်ရဲစခန်းကနေအိမ်ကိုပြန်လာတဲ့ခရိုင်ရဲမှုအောင်စော်မျိုးကိုလမ်းမှာတော်လိုက်တပ်များကစောင့်ဆိုင်းပစ်ခတ်ရှင်းလင်းနိုင်ခဲ့တယ်လို့သိရပါတယ်။၎င်းစီကနေပြီးတော့ M16 တနက်တလက်နဲ့စီးနှင်းလာတဲ့ကားကိုပါတင်းစီရရှိခဲ့တယ်လို့သိရပါတယ်။အဲ့ဒီရဲမှုရဲ့အိမ်ကအခုပြတ်တက်ခဲ့တဲ့နေရာမှာရှိတာလေ။ရဲစခန်းကနေသူ့အိမ်ကိုပြန်လာတဲ့အချိန်မှာအသင့်ဆောင်ပြီးတော့ပြစ်ခတ်ခဲ့တယ်။သူကိုင်တဲ့ M16 နဲ့သူစီးနေတဲ့ကားကိုပါတင်းယူလာနိုင်ခဲ့တယ်။ကျွန်တော်တို့ဒီမစ်ရှင်ကိုရဲဘော်5ဦးနဲ့တိုက်ခဲ့တာပါ။အခုဘေးကင်းတဲ့နေရာကိုစုခွာနိုင်ခဲ့ပြီလို့နေစီမချရွှေဘိုးသားများအဖွဲ့ကတာဝန်ရှိသူတို့ကရှင်းပြထားပါတယ်။ခရိုင်ရဲမှုအောင်စော်မျိုးကိုရှင်းလင်းတဲ့မစ်ရှင်ကိုနေစီမချရွှေဘိုးသားအဖွဲ့နဲ့အတူငကားညီနောင်နဲ့မိုင်းဘလူးအဖွဲ့တို့ကပူးပေါင်းပြီးတော့မြို့ရင်းစစ်စင်ရေးဆောင်ရွက်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။ပြစ်ခတ်မှုဖြစ်ပွားပြီးတဲ့နောက်မှာရွှေဘုံမြို့နယ်ကိုစစ်ကောင်စီတပ်များကပိတ်ဆို့စစ်ဆင်မှုများလှုပ်ဆောင်ခဲ့ပြီးတော့လူငယ်တချို့ဟာလည်းဖမ်းဆီးခံရမှာကိုစိုးရိမ်နေတဲ့အတွက်တိမ်းရှောင်နေရတယ်လို့ဒေသခံပြည်သူများကပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာ။
ောက်ထပ်တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့စကိုင်းတိုင်းဘူးတလင်းမြို့နယ်ညောင်သူများချေးရွာအနီးချင်းရွင်းမြေအတွင်းမှာစံတက်လာတဲ့စစ်ကောင်စီရဲ့တင်းမော၅စီးကိုပြည်သူ့ကာကွယ်တပ်ဖွဲ့များကတိုက်ခိုက်ခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးရမယ်။ဩဂတ်လ၁ရက်နေ့မနက် 9:49 မိနစ်အချိန်မှာဘူးတလင်းမြို့နယ်ညောင်သူများရွာအနီးချင်းရွင်းမြေအတွင်းမှာမုံရွာမြို့နယ်အလုံးစစ်ပင်စိတ်ကန်းကနေပြီးတော့စံတက်ထောက်ခွာလာတဲ့ဖလက်တန်ကောမော်တော်၅စီးကိုပြည်သူ့ကာကွယ်တပ်ဖွဲ့များကအပြင်းထန်တိုက်ခိုက်ခဲ့တယ်လို့သိရပါဗျ။တိုက်ပွဲကတော့ကြမ်းတယ်ဗျ။စစ်တပ်ကလက်နက်ကြီးတွေနဲ့အဆက်မပြတ်ကိုပြစ်နေတာ။ပြည်သူတွေနေတဲ့ရွာတွေလည်းမရှောင်ဘူး။အကုန်ပြစ်တာ။အခုချိန်ထိရွာတွေကိုပြန်မဝင်ရဲသေးဘူး။အိမ်တွေလည်းပြက်စီးလားမပြက်စီးလားဆိုတာကတော့ရွာတွေပြန်ဝင်မှပဲသိရမယ်။အခုစစ်ခွေးမော်တော်တွေကရွှေစရည်ရွာဘက်ကိုရောက်သွားပြီ။အဲ့ဒီဘက်မှာလည်းတိုက်ပွဲတွေဖြစ်နေတယ်။နောက်ထပ်လည်းစစ်ပင်စိတ်ကန်းကနေပြီးတော့စစ်သင်းမော်တွေထပ်ပြီးတော့စံတက်လာအောင်မယ်ဆိုတဲ့သတင်းကြောင့်ပြည်သူတွေကရွာတွေကိုပြန်မဝင်ရဲသေးဘူးလို့ညောင်သူများချေးရွာကပြည်သူတို့ကရှင်းပြထားပါတယ်ချင်းရွှေမြေအတွင်းကစစ်ကောင်စီရဲ့တင်းမော၅စီးကိုဒီကနေ့မနက်ပိုင်းတိုက်ခိုက်မှုမှာစစ်ကောင်စီဘက်ကထိခိုက်ဒိဆုံးမှုများရှိနိုင်ပြီးတော့တော်လိုင်းရဲဘော်များတော့အထိခိုက်မရှိသေးဘူးလို့သိရပါတယ်တိုက်ပွဲဖြစ်နေတာကစစ်တင်းမော၅စီးကိုပြစ်ခတ်တာတင်းမော၅စီးမှာဖလက်တန်ကော၄စီးပါမယ်လူစီးအမြန်မော်တော်ကတော့၃စီးပေါ့အဲ့ဒီပုံမှာပါလာတဲ့စစ်သားတွေနဲ့တိုက်ပွဲဖြစ်ကြတာစစ်ကောင်စီဘက်ကတော့အထိခိုက်တော့ရှိနိုင်ပါတယ်ကျွန်တော်တို့ဘက်ကတော့အခုချိန်ထိအထိခိုက်မရှိသေးဘူးလို့ချင်းတွင်း brothers အဖွဲ့ကတာဝန်ရှိသူကရှင်းပြထားပါတယ်စစ်ကောင်စီရဲ့စစ်မော်တော်များကချင်းတွင်းမြေအထက်ပိုင်းကိုစံတက်နေရမှာကဏီမြို့နယ်အတွင်းမှာလည်းစစ်ကောင်စီတပ်နဲ့တော်လိုင်းတပ်များကြားမှာစစ်ရဲအတင်းမှဆိုအခြေအနေကိုရောက်ရှိနေကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လာပြီးတော့တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့စကိုင်းတိုင်းစာလင်းကြီးမြို့နယ်ညောင်ပင်ကြီးကျေးရွာမှာရှိတဲ့စစ်ကောင်စီတပ်ဂိတ်စခန်းကိုတိုက်ခတ်ရာစစ်ကောင်စီတပ်ဖွဲ့ဝင်6ဦးသေဆုံးပြီးတနက်4လတိုင်းစီရရှိခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးရမယ်ဇူလိုင်လ31ရက်နေ့ညနေ 4:20 မိနစ်အချိန်ရင်းမာပင်ခရိုင်စာလင်းကြီးမြို့နယ်ညောင်ပင်ကြီးကျေးရွာစစ်ကောင်စီတပ်ရဲ့ဂိတ်ကိုစာလင်းကြီးမြို့နယ်ပကဖလက်ယုံတပ်ဖွဲ့များကဝင်ရောက်ပစ်ခတ်တိုက်ခတ်ရာစစ်ကောင်စီတပ်ဖွဲ့ဝင်6ဦးသေဆုံးခဲ့ပြီးတော့တအူးတံရရရှိခဲ့တယ်လို့သိရပါတယ်။ဒါအပြင်စစ်ကောင်စီတပ်ဖွဲ့ဝင်များရဲ့တနက်၄လက်ကိုလည်းရရှိခဲ့ပြီးတော့တနက်အမျိုးအစားတွေကတော့ G3 3လက်နဲ့ UZ တပ်လက်တို့ဖြစ်တယ်လို့သိရပါတယ်။တိုက်ပွဲဖြစ်ပွားချိန်15မိနစ်ဝန်းကျင်ကကြာမြင့်ခဲ့ပြီးတော့တော်လိုင်းတပ်များဘက်ကအထိကိမရှိဘဲအောင်မြင်စွာစုခွာနိုင်ခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့ပဲခူးတိုင်းတောင်ငူခရိုင်ဖြူးမြို့နယ်ကညုံကွင်းမြို့အရှိတ်ကွင်းဝိုင်းကျေးရွာကနေကင်းပတ်ထွက်လာတဲ့အကြမ်းဖက်စစ်ကောင်စီစစ်ကြောင်းကိုမိုင်းဆွဲပစ်ခတ်တိုက်ခတ်ရာစစ်သား5ဦးသေဆုံးခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးရမယ်ဒီကနေ့ဩဂတ်လ1ရက်နေ့မနက် 9:45 မိနစ်အချိန်ကဖြူးမြို့နယ်ကညုံကွင်းမြို့အရှိတ်ကွင်းဝိုင်းကျေးရွာမှာနေထိုင်တဲ့အကြမ်းဖက်စစ်သားများဟာလင်းရောခင်ရွာဘက်ကိုကင်းပတ်ထွက်လာတဲ့အတွက်မိုင်းဆွဲပစ်ခတ်တိုက်ခိုက်ခဲ့ရာမိုင်းရှာတဲ့စစ်သား2ဦးအပါအဝင်5ဦးသေဆုံးပြီးကျန်တဲ့စစ်သား3ဦးကတော့ကွင်းဝိုင်းကျေးရွာဘက်ကိုပြန်ပြေးသွားတယ်လို့သိရပါတယ်။ကွင်းဝိုင်းရွာကနေပြီးတော့အရှိတ်လင်းရောခင်ရွာဘက်ကိုကင်းပတ်ထွက်လာတဲ့သဘောပေါ့ကျွန်တော်တို့ကလည်းမိုင်းသွားထောင်တာတဲ့တဲ့တိုးတော့မိုင်းဆွဲပြီးတော့ပစ်လိုက်တာသူတို့ဘက်ကလည်းပြန်ပစ်ချိန်မရလိုက်ဘူး၄-၅ချက်လောက်ပဲလမ်းပစ်ပစ်နိုင်တယ်တေးတဲ့စစ်ခွေးတွေကိုဘေးတွင်းနဲ့လာတင်သွားတယ်လက်နက်တော့မရလိုက်ဘူးခမရ၄-၃ကိုတက်နဲ့နှီးတော့ပျောက်ကြားပစ်ခွာလောက်ပဲလုတ်ခဲ့ရပါတယ်လို့ဖြူးမြုံနယ်ပကဖကတာဝန်ရှိသူတို့ကပြောဆိုထားပါတယ်၎င်းတိုက်ခိုက်မှုကိုဖြူးမြုံနယ်ပကဖရဲဘော်များကတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးတော့ထွက်ပြေးသွားတဲ့အကြမ်းဖက်စစ်ကောင်စီတပ်သား၃ဦးထိခိုက်ဒဏ်ရာရမှုအခြေအနေသိရှိနိုင်ဖို့အတွက်စုံစမ်းနေစေဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာဆလာပီတင်ဆက်ပေးရမယ်သတင်းကတော့ချင်းပြည်နယ်ကံပက်လက်မြို့နယ်အတွင်းအကြမ်းဖက်စစ်ကောင်စီလက်အောက်ခံနန်းစီဒီယံဝင်းနှန်း88ဦးအလင်းဝင်ရောက်လာခဲ့တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်2024ခုနှစ်မေလ9ရက်နေ့ကစတင်ပြီးတော့ရပ်ပေါင်း60အတွင်းကံပက်လက်မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ထံကိုစစ်ကောင်စီလက်အောက်ခံနန်းစီဒီယံဝင်းနှန်းများကိုအလင်းဝင်ရောက်ရန်တတိပေးခဲ့ခြင်းဖြစ်ပြီးတော့တပ်မတ်ကာလာအတွင်းမှာဝင်းနှန်း88ဦးအလင်းဝင်လာခဲ့ခြင်းဖြစ်တယ်လို့သိရပါတယ်ရပ်ပေါင်း60အတွင်းမှာကံပက်လက်ကနန်းစီဒီယံများရုံးလုပ်ငန်းများရပ်တန့်ပြီးတော့အလင်းဝင်ရန်တတိပေးခဲ့ပြီးတဲ့နောက်ပညာရေးဝန်ကြီးဌာနတရားစစ်ရုံးမြမစည်းဝါးရေးဘဏ်ကျန်းမာရေးဌာနလူမှုဝန်ထမ်းရုံးနမတောင်အမျိုးသားဥယျာဉ်နဲ့စရင်စစ်ရုံးများကဝန်ထမ်း88ဦးဟာအလင်းဝင်ရောက်လာခဲ့ခြင်းဖြစ်တယ်လို့သိရပါတယ်2023ခုနှစ်စက်တင်ဘာလမှာချင်းပြည်နယ်ကံပက်လက်မြို့အဝင်လောင်နှူးမြေကံပက်လက်မှာလှိုက်လဲစွာကြိုးစိုးပါဤမဟုတ်ဦးမှာ CDF ကံပက်လက်ကချင်းအမျိုးသားအလံတော်နဲ့ CDF ကံပက်လက်အလံတော်ကိုဒီကနေ့မှလွှင့်ထူလိုက်ကြောင်းသတင်းရရှိပါတယ်ခင်ဗျာအခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စီးရီးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ